တဲ့ချမ်းသာကိုရွဆောင်တတ်ပေတော်ဘုရားမြတ်ဆုံးယရဏတရားမြတ်ဆုံးယရဏသံဃာအမြတ်ဆုံးယရဏယန္နာမြတ်သုံးပါးနှင့်တကားဆရာသခင်ကျေးဇူးရှင်ဖြစ်တော်မူသောအရဟတသုမုဂုတ်ဆရာတော်ဘုရားကြီးဤဉာဏ်တော်အာရင်မှ၍ရှိခိုးဘုသောဘုယောမယောတော်ဤတိဟုသောမူသောအန္တတကေသဗန္နာမကရဝကုသိုလ်ကံစေနာတရမညာဝိရောကြောင့်မိမိတို့လိုရှိအပ်တောင်းတအပန်းစေအမြင်တို့အပ်တော်ဒုက္ခသိန်းတို့သိညာဉာဏ်ဖြစ်သောနိဗ္ဗာန်သို့၎င်းတထောင်၅၀၀ကိလေသာအငြိအကျေတို့ဤချုပ်ရာဉာဏ်သိညာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့ကြိုးစားဆဲပွားများဆဲအာထုံဆဲဖြစ်သောဒါနသီလသမထဝိပဿနာဉာဏ်သည်လင်မြန်စွာမဉာဏ်သို့ကျေသူပြု၍နိဗ္ဗာန်သို့မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြစေဟံဗန္တိတိတရဏေနသာအထင်ကသမနာကတံဥမောတထာတိလံသမာတိယာမိအရှင်ဖေယဘုရားတပိတော်တို့သည်တရဏဂုံသုံးပါးနှင့်ရှိဆုံးသောသီလတော်မြတ်တို့ကိုတရားနာစဉ်တရားထိုင်စဉ်အလူပေးစဉ်ရေသက်ချစဉ်အမြဝေစဉ်အချိန်အတွင်ပိုင်းချာတာတိကာလအလျောစွာမစွန့်လွတ်တော်ပါဖရာဣဒံမေပုံညံအာတဝခယံဝံဟောတုဣဒံပုံညပါကံသဗ္ဗတ္တာနံဘာစေမာတိတရဏေနာသာဒင်္ဂသမဏကတံဥပောတ္ထာဗရမထသီလံဓမ္မံသာရုကံကတ္တဝါအပ္ပမတေနသမ္မာတိတာကံတရားဝယ်ဆက်လိုက်ကြရအောင်တရားနှလုံးသွင်းကြတရားပဲအယုံမြူချရှင်နေဝရမြတ်စွာသာသနာတော်နှင့်2569ခုနှစ်မြန်မာတို့ယောဟာခေါ်သာတည်း1385ခုနှစ်ဒုရလာသန်ခုနှစ်ရက်နေ့ခရစ်တဂရ2024ဖေဖော်ဝါရီလ16ရက်တောက်ကြနေ့ရှောင်းတိုင်းဒေသကြီးတင်ငန်းချုံမြို့နယ်ပြည်သာရလမ်းသွယ်နှင့်ပုဗ္ဗာယုံကျောင်းတိုက်တော်ကြီးအတွင်း၌ရှင်တော်မြတ်ဗုဒ္ဓ၏လူတော်ကြားအရဟံတသုမုဟုဆရာတော်ဘုရားကြီးဥမာနိတယကိုခံယူ၍ပုဗ္ဗာယုံကျောင်းတိုက်ကြီးဥသိဗရဏနာယကချုပ်ဆရာတော်ဘုရားနဲ့တန်ဃာတော်ရှင်မြတ်များ
ยังมีความมุ่งมั่นอยู่ในเวลาเช้าจากคงโตสารดานรสชิมยาดูยิบงยิ่งกันยิ่งเมตตาเย่โอวาดาอิดูโคลงอยู่นอนในลงสัญญาธรรมะดันดีมุ่ยบัดนัยตาจังใจจิมยาเน่ธรรมะดันดีมุ่ยบัดนัยพิมพ์วายธรรมะดูยิบริมหานายกเจ้า อากามหากรรมฐานาสริยามาธรรมกริกาบูชาในดัดดาปีเรียนบิบัตตาธนาบิวอจโยธรรมฐานที่นายกอยู่เสียรบยาจีเอโอวาดากุขันยุยเวคนเยตัยนัยเทียสกังบุรอยพิมยาวีด้วยโอวายองจังใดเทียสกังพิมยาวี อจุรดานุจิเมียมาอุสังเวมาดีกุโดชิมียาเบจัดอนนบดอมีบามยาอาอุเรดาเป็นจิตุสัตว์อาเบกุทุนไนมันเนอิโมตามมังเชอาดงมิดาสุโอกลาอุเพียลมิดาสุโรอิมาดีลูดามุเนดูดามาดานากุโดชิันติดีโรอิเทศยานุกาโกขันยุกา เวียเวสาลุงเอ๋มองเบ๋บองโดยโลอาดานาโกขันยุเลียวารุณวับบากาลาลาเทมเบียสีเจมบาบิโลเอโดเดียลีเดชิเจมียาธรรมะดันดีมุกอิบัตนาคนเนียเนอเชยไม่มีเนียเดียสกังบวยี ไงเอ๋มียาดอนนี่ไงมียาดอนนี่เอ๋ปุ๋ยยันนี่ไปอุดมยาจิตุสาวจะไม่มีเดียดอกะนี่อาณาวกาตันยุปาลีดอกเป็นธรรมุปาราคันขณาวกาปาลีดอกตันยุปาลีดอกธรรมะเดนี่ปาลีดอกเนี่ยมหาดาริบัตนาดูวิโดดีมาปาลีอาดาดารุกุชิกันยุ จิตุสะหัวใจอดอชินสันดาอุบมาบยาเวรนาเนอดัชชินิโวลุเตนเตยารอิเดียรอเมจิโกตายามะบิวมีมาเตยาบัญชินพิโดมุโดตงโลกาตดาเทวิญญูเมสาวยาชินกุโรเมจิเอกงโนอายุพิว อารมณ์เล่าลีดีชีบีนโมตัสสะตงเจียมเจียนิยาพิบยาสิกุกระโดดไหลจากวังสูนโมตัสสะเอกวาโดเอเดหะโดธรรมะตัมโบยะตาโมตัสสะเอกวาโด อะระหะโตธัมโมตัสสะภะคะวะโตอะระหะโตธัมโมตัสสะภะคะวะโตอะระหะโตธัมมะตัมโพธัสสะจะจะตุริบาสินโนเมพุทธายิรุโรจา อรันดาเดสุโมกุสยาโรเบียจีเอญโนอุทัยมาธาบิหัวจานายุมาตาจามาพิลิโตจังสยาโรเบียยิตาติกุณโรมุเกโตมุลานเบียลิงาสัมบุเนโอยดาเนตนาเองกันสัมบุนกุรุโกญิญญาพิบยายุบะปุโตบิเตยาเวสะไลจายาอัง มูลานเบียเทศานะกุเลกุอัลวาเหงาสนบะเตโกมยานิตมะอัสสะนยะมูลาวะตงวะเนคาลาตงเบียเชียนะเสอิเชตเวโก อัลเลาะห์จัมมะติสีอาติตันรามะตุจาวีอเวสานิตนายิงกะ
bin amye mabya sasati ha khanjau na yau na yau jau ka habamba jipyani alayo yamadaja sati miya ka khesha byu bin siyampande achau yin chau Luna miyaswa tadawaru yalayamu mahu yamishu yamiya tadu, tadu, tadu. Alume lau chilire chata. Miyadado iriya bubiya sejanadlu tai bi. Hoja ladan do, daya dhamma miyagu ayondava sima dhwabe, salla nayumadana javabi, alam shogya bang turo gano, dikane udeno, khaniya dainai, jemba bilo ado, ne eche mai, daya sakam waji ii, Shani ngāya miyodo ni ajaungju daisai ne chengkhata miyama. Shano miyabhūtā iluroja arāndāta sumūgu sāro vyāji i Umbānidhiyāgu khanyu yue Ijaungtātātā māshijākundo sāro tāngāro shimya miyane Leven liya māshijākundo Sāro tāngāro shimya do i bhoye kanyi mitta ye O vada yidugu kulo yue Drogonu usanuye chidhruvashin Dhamma randi naikajo syaro vyaji o vada ne anji Udhamya jidhu sabbimi diya dhamma miyaku Diya sakangwen diya adho Unlai dhamma dhamme nao budho jakundo Yiro nono syaro tangaro shimya miyane dhudakwa Tadana nuevwen Tekhayan Sialimya Abhavuen Alundho Phyaraka Phyama Chaundaka Chaung Amma Aludhayaka Aludhayi Kama Miyane Dayindu Dayindam Vipanji Komanuma Suyo Miro Bounduka Udhamya Chidu Sabhimi Diyadama Miyaku Nale Nanai Javadi Nare Dainleve Tinai Javasi Tidha Dainleve Chenai Javadi Chene Dainleve Duro Gaunu I Nā se deya, chen se deya, adhu se deya roti. Dhaukha kade chongyaya pshita miyane pang e. Ajita taupane pshabhade, udhamya shiu panama. Medha adhita medha patana bhyen. Shani dhammadvingu sati yue punle apare. Alung, jamma chanta swapyen. Tadana Pyunai Javasi. Dini Alunta Dutra Gondru A Chidu Sabhimi Shin Sanda Upama Bya Virana Ne Adashinivo Lodhen Dhamma Deyasimma Dya Dutra Gondru Uzenu Deyasikani Vanyare Deyari Atujare Yani khananya vipadana aludhiku, ludhya niyama. Pura lorija jidroshin mughusyaro phyayi gado. Dekhajya ula udo khumyaro aludhya niyama. Omeji, perenivan sambirane tadana kwedwarahu. No? Dhaera bediya nivan yajong silesura matina umubyara shimbhya. Mirya mikungu shimbhya kuro dayin. Bhyanle viro phyjama talin. Dinliyo liyabhapa me phyasura. Ayma Vyashin Kuro Mejiga Ayyan Udiri Bekhoi Adhengkata Kami Magodhi Vipadana Nyana Nibana Pheriyaha Nibana Yajan Diyah Selemi Vipadana Diyaha Nibana Yajan Diyah Sebe Hara Vipadana Nyana Vipadana Nyana Vipadana Nyana Madhrogono Dibaga Manyangu Chidhu Piyumagu Hara Usinu Patama Jara Anandara Pisi Vipadana-nyang-ma-manyan-nara-bisi-bobya-drono-acham-ji-vipadana-nyang-shindana-nyang-vaka-manyan-suro
Hara manyanga ma neipangu nyamma bura wu. Hara diniya ma durgonu zenu neiva yajan diyata ma lude kama ho vipadana lo. Diniya ma jidroche musaro vyaiya hi vipadana lo do lo nira be ne daime vipadana lo su mele be. Hara shima titin titaite peetin peetaite dhamma ule lo aume hi. Hara vipadana lo lopu ya dwe. Shivaima vipadana shumu nauta deti shumu shita. Tamaniya disini biogere, no? Hara lodavara vipadana lo lo nira vere, pshibya maka lo nira vere. Tamaniya shivaima deti gale pyo auma vere. Ho deti pyo suro leve, deti nidam pyo lura beya me vere, kamaru khanda parisa dmoba nale ame. Pao nale ame. Hara yon tinne baka khanda parisa dmoba ku nale ame lo. Hara ninne baka deti pyo ame. Hari baga tung nam baju ma wibadana aloku loyame. Tiasine longan sema. Piriga dogu siya dimiro serogayi ga. Tausendo didiali guro sachau ye. Nella tongua chau sema. Esenzana uma biya wurenane adashini go. Didiama serogayi ga. Tisini bida da. Shivain loame ha wu loma kumeru. Naubain loame ha aloka. Shin shin lenin pima bobiare. Kata hanyaru adakaraka shinao ma kwe wu biyane. Hata vipadana vipadana vimi shivai ma diri ma piyo biyane. Hata dira chenze vipadana diyama ka chila ito. Pelo vipadana toa pito pshima le sen tuwa. Andere vipadana toa pshima. Pyo ba ele? Andere vipadana sara uzeno salo doyen dhubbala vipadana doone no. Hata dhubbala vipadana di vipadana nyujuro. Ta kuduro shiame. Nipa miyao. Pyo me soy no manyan punyan wo jidu ma piu naayun po biya. Hei de waka turaonu zannu dheri go dinyan ne kwaathare vipadana miyo jiro. Ho dheri piyo yuma shiu sura hajira. Ezra to aajire vipadana piyete. Aajire vipadana jiro na miyo long jo shire to kudu le ya. Nipa le ya. Pyo vayele. Kudu le ya. Nipa le ya. Hei da zannu bhalawa vipadana lo tonne no. Vipadana namyo pobya uzino dhubla vipadana to anere vipadana apshete. Bhajang anere vipadana apshete ala dheri me pshoulo. Bhajang dheri me pshoulo ala khanda parisa dhumba ko naam lelo. Khanda parisa dhumba ko mati lo. Hera khanda parisa dhumba ko naale ma dheri pyoma. Hera dheri pyoma drono shumade vipadana ajire vipadana apshete. Ajire vipadana kama toa manyan punyangu jizu pyoma. Manya punya ngamah dorono nebangu nyamau bimau ya macara ne pujarau ya dibaga no. Hei raja mulut dorono uzenu siway ma khanda perisa dumba nale nale tu di sawanyi gu ti ne yungne thamma bide buure sawiya no. Kami aru biara sawanyi ti ne yungne ma bide bangu dharo sawanga ro tu ma tembut tenza. Hei rasa bide bodiari ti desu yendu siga tembiabi lojia kainda yara babe sawiya lo di dora no. Hara lucu kan jarak apa ni? Dah ada wujud abis jadi hara. Telau ni lembut itu ya. Khanda berisah demu besa. Khanda ye pisen. Biar baik le. Khanda ye pisen. Biar baik pisen. Khanda ye pisen. Hara pisen biar ni ama uzenu. Sawangi ka, tadaka, khanda jika tadi biar le. Hara banyak serob jaya dah ubi orang le soya. Tadaka ni langsung ni masuk. Sabarisa dhumba ni lansong ni maasulu. Dhruvano dhikaranga khanda barisa dhumba sindi dhwayama. Thabhavi vyada kumyari ku dhwayin lai ne dhwilung chenung jipora ara vanyan bohe. Barisa dhumba sa no. Ha ara vanyan dhura adhise gata na. Ha ara adhise dhura ko vyada dhivaka usenyo vanyan maleve paridane vanyano dhwami unne po vyada ara bhuatku ya sa gu vyada. Ha ara jivama ka povedi vanyan. Ta bina madhwadi hata thayin danti de no. Hara peritanya wanya buat kuiya sa perisa domba umah udah no ni kuah masih dia wanya umpera no hara wanya lomlo no wanya bo no buat kuiya sa peritanya wanya kuaroh pawai wanya suraga hara segu wanya toda wanya kana wanya semua wanya kaya wanya menow wanya sura hara tuan udah no cila do pawai wanya majero hot baga hara miensili polane hara udah no disini hot jadi polane. Nansili polane.
ဟဲ့ဒါမြင်စိတ်ကနေပြိဿသုံးပါးစတယ်ဗျာနဲ့ဒါပစ္စုပန်ကြည်လိုက်လေဗျာဟဲ့ဒါမြင်စိတ်ရဲ့နောက်မှာကြည်လိုက်တော့နံယုတ်ပေါ်တာပါပဲဗျာနဲ့နံယုတ်ရဲ့နောက်မှာတတ်လာယရဏပေါ်တာပဲတတ်လာယရဏပစ္စယဘတ်တော့ဖတ်တာပစ္စယဝေဒနာဆိုတော့ဒါကြလို့မှတ်တာအဲ့ဒါတုတ်တန်နီးပေါ်ဗျာနဲ့ပြိဿသမုပ္ပန်ဓမ္မရဲ့သဘောတရားလို့သိရင်တက္ကာတိတိစင်တယ်ရှေ့ဓမ္မချုပ်ပြီးနောက်ဓမ္မအစရုဒ္ဒရတွင်အုတ်စေတာတိတိစင်တယ်ဟဲ့ဒါဒီဘက်ကဥစဉ်တို့ကြည့်လိုက်တဲ့ခါကျတော့ရှေ့ဓမ္မချုပ်တဲ့သဘောတရားကိုတွင်တတ္တရတတိစင်တယ်နောက်ဓမ္မတွေအစရုဒ္ဒရတွင်အုတ်စေတာတတိစင်တယ်ဝိညာဉ်ချုပ်တဲ့နာယုတ်နာယုတ်ဒီဘက်ကတရောင်းလို့ဥစဉ်တို့တဏ္ဍမှာကြည့်လိုက်တဲ့ခါကျတော့ဝိညာဏပစ္စယနာမတုပံကိုဗျာနော်ဒါရအောင်ပြိတုတ်တန်နိယဆိုရင်တော့အဲ့ဒီမှာဝိညာဏ်နံယုတ်တလာယရဏဖတ်တာဝေရဏအဲ့ဒါတုတ်တန်နိယပေါ့ဗျာတဲ့ဒါကတော့ဗိဓမာနိယဆိုရင်တော့သူတော်ကောင်းတို့အဲရူပခန္ဓာဝေရဏခန္ဓာတင်ညာခန္ဓာသင်္ခါရဝိညာဏခန္ဓာဟောအဲ့ဒီမှာခန္ဓာငါးပါးကြတော့တပေါင်းဒီဖြည့်၍တပေါင်းဒီပြက်ဆိုပါဦးအဲ့ဒါခန္ဓာ၅ပါးပေါ်တဲ့ကိုယ်ခန္ဓာဖြစ်စဉ်ပေါ်ပြတယ်။ဒါတော့ဗိဓမာနိယဒါလေးလည်းမှတ်တာနော်။ဒါအမြဲတမ်းပဲရှုခံရှုညာနေဒီမှာဥစဉ်တို့သင်ပေးနေရတာ။ဟဲ့နောက်ကြည့်လိုက်တော့ပရိစ္ဆာသုံးပတ်မှာဥစဉ်တို့ဟိုမှာဝေဒနာဝေဒနာနောက်ကနေပြီးတော့ဝေဒနာပစ္စယတဏ္ဍာတဏ္ဍာပစ္စယဥပါဒနာပစ္စယအဲ့တော့ပေါင်းလိုက်တော့ယခုဖြစ်စေပစ္စုပန်ကာလပြောပါလေ။ဒါပါပဲတဲ့ပြိဿသုံးပါးရှင်မျိုးပါပဲဟဲ့ဒါပြိဿသုံးပါးရှင်မျိုးသူတို့ကောင်းတို့ဥစဉ်တို့ကိုတရားနာနေတော့၅မျိုးနှစ်ွက်ထဲမှာတရားမနာဘဲနဲ့သူတို့ကောင်းတို့နှလုံးသွင်းမနေတော့တဏှာဥပါဒံကံနေလာကတ်မှာပဲတဲ့ဘယ်ပြိဿသုံးပါးကြီးလိုက်တော့ဒါဓမ္မအစဉ်တွေဖြစ်နေတာပဲဓမ္မပေါ်ပြီးတော့ဓမ္မဟဲ့အဲ့ဒါသူတို့ကောင်းတို့ဓမ္မအကြောင်းကျိုးတွေကဆက်ဆက်ပြီးတော့နေတယ်ဒါဓမ္မရဲ့သဘောတရားပြတိလိုက်ရင်ဆိုဩဒါငါကောင်းမဟုတ်ဘူးသူကောင်းမဟုတ်ဘူးပုဂ္ဂိုလ်မဟုတ်ဘူးတတ္တဝါမဟုတ်ဘူးဟဲ့ဒါဓမ္မရဲ့သဘောတရားလို့သိရင်ဟောတက္ကာတိတိစင်တယ်။ဟဲ့ဒီဓမ္မရဲ့သဘောတရားတွေကဖြစ်ပြီးပြက်နေတယ်လို့တွေ့ရင်တော့ဟောတတ္တရာတိတိစင်တာပေါ့ဗျာ။ပြက်ပြီးရှေ့ဓမ္မချုပ်ပြီးနောက်ဓမ္မစားထုတ်တဲ့ခါကျတော့အုတ်စေရာတိတိစင်တယ်။ဒါကြောင့်မလို့ဝိပဿနာရှုမှုနောက်တာဒိဋ္ဌိဖြုံးမှုရှေ့တာပြောပါမယ်လေဝိပဿနာရှုမှုနောက်တာအဲ့ဒါဒိဋ္ဌိပြုံးမှုရှိတာပေါ့ဗျာခင်ဗျားတို့မြင်စေလေးကပုဂ္ဂိုလ်တ attva လားဓမ္မလားကြားစေလေးကလည်းနာစေလေးကလည်းစားစေလေးကလည်းတွေ့ထိစေလေးကလည်းကြံတွေးစေလေးကလည်းအဲ့ဒါပဲသူတော်တို့လောဘစေလေးကလည်းဓမ္မဒေါသစေလေးကလည်းမောဟစေလေးကလည်းအဲ့ဒါကကုသိုလ်ပြုရင်စေလေးကလည်းဓမ္မရဲ့သဘောတရားပဲနော်ဘုရားကမေတ္တာပို့ခြင်းနဲ့စေလေးကလည်းအဲဒီဓမ္မလေးတွေပေါ်လာတယ်ဆိုတာအလိုလိုပေါ်လာလားအကြောင်းကျိုးလားအကြောင်းသည်ပရိစ္ဆာအကျိုးသည်အလိုလိုလားအကြောင်းကျိုးလားဟောကူတရားဝဲစတော့မယ်ဆိုတော့တရားနာခြင်းနဲ့စိတ်လေးပေါ်လာတော့တရားနာခြင်းနဲ့စိတ်လေးကလည်းဓမ္မပဲဟဲ့အဲ့ဒါဓမ္မရဲ့သဘောတရားပဲဗျာနော်ဟဲ့အဲ့ဒါငါလည်းမဟုတ်ဘူးသူလည်းမဟုတ်ဘူးပုဂ္ဂိုလ်လည်းမဟုတ်ဘူးတ attva လည်းမဟုတ်ဘူးဓမ္မရဲ့သဘောပဲလို့သိသွားရင်အဲ့ဒါတက္ကာဒိဋ္ဌိကိုခွာနေတာဗာဒိဋ္ဌိခွာနေအဲ့ဒါပေါ်လာတဲ့ဓမ္မလေးကလည်းကြီးလိုက်လေတော်တရားနာတော့ကြားသေးလို့မပေါ်ဘူးလားကြားတော့ငါဖြစ်ကြားပြီးမရှိတော့တာကကြားတော့ငါအဲ့တော့လည်းမရှိတော့တာကဖြစ်တာလေဓမ္မပြတ်တာလေဓမ္ဖြစ်ပြီးပြတ်လို့ဘာသက်စာအဲဒီမှာဦးဇင်းတို့နာအကြည်တယ်လေးရှိတယ်နော်အဲ့ဒါနာအကြည်တယ်ဆိုတာဒါယုတ်တရားဒီဘက်ကအတန်ဆိုတာလည်းယုတ်တရားအဲ့မှာယုတ်နှစ်ခုပေါင်းဆက်လိုက်တဲ့ခါမှာအဲ့ဒါသူတော်တို့သူတို့ကြည်လိုက်တဲ့အခါကျတော့ကြားသည်လေးပေါ်လာတယ်။နားကြည့်တဲ့အတန်ထဲကအကြောင်းတရားပေါ်လာတဲ့ကြားသည်လေးကအကျိုးတရားအဲ့ဒါဆိုရင်ဒီကြားစိတ်ဆိုတဲ့ဗိစ္ဆာသုံးပါးအစရဲ့ဒီဓမ္မလေးကသူတော်တို့အလိုလိုပေါ်လာလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာ။တဝူတယောက်ကဖန်ဆင်းတာဟုတ်ရဲ့လားဟုတ်ပါဘူးဗျာ။ယမတယောက်ကဖန်ဆင်းတာဟုတ်ရဲ့လားဟုတ်ပါဘူးဗျာ။အဲ့ဒါပုဂ္ဂိုလ်တူတယောက်ကဖန်ဆင်းတာဟုတ်ရဲ့လားဟုတ်ပါဘူးဗျာ။ပေါ်စီဆိုလို့ပေါ်ရတာဟုတ်ရဲ့လားဖြစ်စေသလိုဖြစ်ရတာဟုတ်ရလားမှန်ပါဘူး။ဟောကြားသိလေးပေါ်ပါလို့ကိုကသွားပြောလို့ရရဲ့လားမရပါဘူး။ဖြစ်ချိန်တန်ပြတ်ချိန်တန်အကြောင်းတရားရှိရင်အကျိုးတရားပေါ်မှာပဲ။အကြောင်းဖြစ်ရင်
ya na ji ne tan ne ga chang de ya cha de li po la ra ga chang ti pra sa a chu ti a lu lu la chang ju la ha na ji ne tan ne ga le pu ko tat wa la dhamma la ha de ba ga cha de li ya le pu ko tat wa la dhamma la a chang dhamma chang a chu dhamma po ya de pyo ba ye le ha chang dhamma chang chu dhamma po de lu ti yin a la တဏှာဥစ္စကိစ္စတည်တာပေါ့ဗျာဟဲ့ဒါကြောင့်ခန္ဓာပရိစ္ဆာသုံးပါးတော့ခန္ဓာဖြစ်စဉ်ပြောတာနော်ဟဲ့ဒါခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကျိုးကဖြစ်ခနဲ့မြင်လိုက်ဩဒါအကြောင်းကျိုးပဲဖြစ်ခနဲ့ကြားလိုက်ဩအကြောင်းကျိုးပဲဖြစ်ခနဲ့အနံလေးရလိုက်ဩဒါအကြောင်းကျိုးပဲဟာအဲ့ဒါစသည်လေးပေါ်လာရင်လည်းအကြောင်းကျိုးပဲတုတိစီလေးပေါ်လာရင်လည်းအကြောင်းကျိုးဒေါသစီလေးပ
နေလေ ဟဲ့ ဒါပဲ သူတော်ကောင်းတို့ ဦးဇင်းတို့ရဲ့တန်တမ်းမှာ ဟဲ့ ပေါ်လာတယ်ဗျ ကုသိုလ်ပြုရင်လည်းစီလီပေါ်လာရင်လေ ဒါအကြောင်းဓမ္မကြောင့်ကျိုးဓမ္မပေါ်တာပဲ အကြောင်းတရားတွေဖြစ်နေရင်အကျိုးတရားတွေဖြစ်မှာပဲ ဒါခန္ဓာပရိစ္ဆသမုပ္ပါဒ် ခန္ဓာပရိစ္ဆသမုပ္ပါဒ်ကိုနားလည်မှ ဒိဋ္ဌိပြုံးမယ် ဒိဋ္ဌိပြုံးမှ တဏ္ဍာကင်းမှ တဏ္ဍာကင်းတော့မှ အဲ့လိုရှုမှတ်တဲ့ဝိပဿနာကို သူတော်ကောင်းတို့ အားကြီးတဲ့ဝိပဿနာ ပြောပါရဲ့လေ ပြောပြောပါဦးပြဿနာတဲ့အာရိယဝိပဿနာပြောပြောပါဦးပြဿနာတဲ့အာရိယဝိပဿနာဒါကြောင့်မလို့ဦးဇင်းတို့တရားအမတုခင်မှာယုံနံကိုရမယ်အကြောင်းကျိုးကိုရမယ်ဆိုတာဒါပြောတာနော်ဉာဏ်နဲ့ပြောတဲ့အခါကျတော့နာမရူပပရိစေဒယံအဲဒါတော့ကကြောင်းကျိုးတိတဲ့ယံဒါမနက်ပိုင်းဆိုဦးဇင်းကြောင်းမှာဟောပင်နေတယ်အမောင်၅ဆင့်အလင်း၅ချက်အဝိဇ္ဇာ၅တက်ဖုံးနေပုံဆိုတာအဲခုတော့ဦးဇင်းတို့မနက်ပိုင်းဒါ၈ခုမ
Bhairavaka namarupa parisiranya yonamu matiyang pungtari avisaru. Pesaya pariganya achyong chyugu bhairavaka matiyang pungtari avisariyari. Naradurano divaka usinu dukha lakana, nisa lakana, nada lakana, lakana yitumma mamiyang pungtari avisaru. Uriyavaya nyambobya. Nausun manyangu mamiyang pungtari avisaru. Haira usinu ma manyang di mizang di dhamara di mugoyitama. Hara yogi itu umat itu menada yang kau beri dia, kuma kemana kerana yang kuarong sihir dia yogi dia ni pun yau doa. Tada lautan kau ni ada ujian no, tada lautan itu wibadan nanya ni nisong cang ya dulu tua lekama, eh siapa yang ada senten senai dulu sen ni ada, tada umat itu jadi orang serobia, mian memade serobia umat beri apa no umat itu di Lelum makan, le tika sura time. Tiada hari di leh itu, miri alamna le di bidar lekama saya bivara alatim kah. Ule le tiya la khadabo, no? Hello tiada sura tu orang ku di malaysia leh dodi. Aci to wibadna apshu boya dua tini ya. Tapi orang berisah domba ku cenyen lilaare, cenyen tenyuare. Tiada diri apshu bong, diri apshu bong ni ku apa mian nene siwa ima tiaw. Thakha thakha diyadamma wa na yuvara. Dhaya mula tura anu titiyan titai dhava shivai ma titi dhabira no. Dhamma kuwa divaka kuti thakha ajiye vipadana apcha maali. Dhamma miyudhi kaunne vipaka chilai dho. Manya niya nalongarama kaima pobya. Dhamma tura anu nivane ni pobya. Aluma mukhane aro niya kena pobya. Dhaya shivai ma tura anu leti yasura. Kutven shenlen niyara. Dajwa dadro jari no. Hera serofya yad ini yama umah beda. Bersunya umah isya. Hera laitwa dekaja maungsara dua di piyashi kurome. Piyah lang dojwa nakwani laitwa. Laitwa beda usindu di piyashi kurome. Di piyah piyah bih surya kajiro ledru. Hera usindu di piyah ye piyah dozi ma piyah lebiro da puto jino. Ajiye dongosu no miyahi po piyah no. Nakwai maungsara dua dulu laitwa beda. Lokera kan dia ni boleh, no? Tu lokera kali singgoh ni ya. Tahu risau guru ni ya ni kasih. Babi oleh sura kajau. Tergerak begini begini ni. Di ni ya kah singgoh ni ya rupiah mara. Huat dia u nabu suwe pangera. Hei, dia kah singgah ibu raja. Agar tau kah siku hati aku tu dicah subami lo lokera. Asyamah mokalan di suyu pangera. Di singgah ibu raja guru macam itu. Agar tau kah subane akan ni suyu. Tuan tu, oh cium leh dah.
Uzolayada. But a madam Agadawaga people, Piaido Yare Chima, Drono Arima, Kunia Lontamema Savenet, Tama Bitine, Shimiajiri, Buzora, no? Heradua Yedipianida, Ubia Arima, Udino Piaci, Guru Medina, Agadogari, Jolade Cajero, Taudovido, Ajamido, O, Maleve, the Kudo Piaci, Letama, Yakugadu. အကတော့ကကြီးဖြစ်ရင်ကောင်းပါပဲဆိုစိတ်အကျင့်ဖြစ်ပြီးတော့ဟဲ့ဒီမှာတိလာတွေကလည်းခိုင်မြဲနေတဲ့ခါကျတော့တောက်လျှောက်အဲ့ဒီစုကိုပန်ပြီးတော့ပါရမီဖြစ်ခဲ့တဲ့ကြောင့်ပြောပြတာနော်ဟဲ့ဒီမဟုတ်သူတို့ဘုရားရှင်ကိုရောမကြီးနဲ့တန်ကားတော်ရှင်မြတ်တွေကနိရောဓဓမ္မပဲဝင်စားခொနည်းခொနည်းနိရောဓဓမ္မပဲဝင်စားတာဘာစားစာမှမစားတော့ဘူးအဲ့ဒီအချိန်မှာအဲ့ဒါကိုကြည့်ပြီးတော့သူကလည်
ိုက်ခဲ့ွယ်ငါတို့လက်ဒီစုအတူတူပညာရအောင်ဆိုပြီးတော့အဲ့ဒီမှာလန့်မှာကေထာနော်စကြောင်းနေလေးပေါ့အဲ့တော့ကြည့်ရကြဒီစုပန်ကနာပါခဲ့ပြီးသားကိုအဲ့ဒါကိုဒီအရှင်ဇန္နကတွေ့တိုင်းတွေ့တိုင်းမကြည့်နိုင်ဘူးအဲ့ဒါရှင်မြတ်ကြီးတွေတွေ့တိုင်းတွေ့တိုင်းနောက်မှလာတဲ့လာပြီးတော့ तू ကဒီနေရာမှာနေရာဝင်ယူရမလားဆိုပြီးတော့အဲ့ဒါ तू က तू ဖရာတော်တော် तू ပါခဲ့တယ်ဆိုတော့အဲ့ဒီမန်ကသူ့မှာခံနေတာမမာနတိတ်ကြောက်စရာကောင်းတာနော်အဲ့ဒါငါကမှဒါကတော့ငါဖရာပဲဒါကတော့ငါဖရာပဲငါအတူတူပဲဖရာမဖြစ်ခင်ကငါ तू ကငါဖရာဆိုအဲ့ဒီမန်ခံနေတော့အဲ့မှာတရားမရောက်တော့တာပဲဒါနဲ့ဖရာရှင်ကိုတော့မကြည့်အေးတဲ့စန္ဒာဟာမမာနခဏဘယ်သူပြောလို့မှရမှာမဟုတ်ဘူးတဲ့သူ့ရဲ့ပါရမီပြန်ကြည့်လိုက်တော့လေအိန္ဒိရီကမယက်တန်နေဘူးဖြစ်နေတာငါဘုရားချေချွတ်လို့ကျွတ်မဲ့တဲ့မှာတော့ तू မပါဘူးငါဘုရားပရိနိဗ္ဗာန်ဆံပြီးတဲ့အခါမှာသူ့ကိုဗြဟ္မရံပေးဘုရားဘုရားလေးပြေးခဲ့ပြီလားနော်ဗြဟ္မရံပေးသွားရန်တော်တွေကသူ့ကိုစကားမပြောခိုင်းတော့မပြောရတော့ဘူးနော်ဗြဟ္မရံပေးပြီတဲ့အခါမှာဗြဟ္မရံပေးပြီတဲ့အခါမှာအဲ့ကြောင့်မှသူ့ရဲ့မမှန်နာတွေကြာသွားပြီသူကိုယ်တိုင်တရားလိုက်တောင်းပြီဆိုတော့မှအဲ့ကြောင့်မှ तू ကတရားအသိတွေရလိမ့်မယ်ဘုရားအဲ့လိုပြောခဲ့ပြီတာငါပရိနိဗ္ဗာန်ဆံပြီးမှရှင်သန္တသူတရားရလိမ့်မယ်ဒါပဲသူရောတော့ဘလောက်စီအောင်သူမှန်ခိုင်းတာနှစ်ပေါင်း40တောင်ကြာသွားတယ်40ကျော်တော့ရှိတယ်เนาะနောက်ဘုရားရှင်ကတော့မကြီးပရိနိဗ္ဗာန်ဆံဘုရားပရိနိဗ္ဗာန်ဆံပြီးတဲ့အခါအရင်တော့တူမရဘူးငါဘုရားပဲဟာငါဘလို့တာပဲအတရားဓမ္မအနိစ္စဒုက္ခနတ္တငါသိတာပဲအနိစ္စဒုက္ခနတ္တငါမြင်နေဒါသိနေတာပဲဘုရားဟောနေတာပဲဟဲ့ဒါအနိစ္စမမြဲဘူးဒုက္ခဆင်းရဲတဲ့အနတ္တကိုမပိုင်ဘူးခန္ဓာမှာဒီသဘောတရား तू သိနေတာပဲဒါပေမဲ့လည်း तू ကဒိဋ္ဌိကမပြုတ်သေးဘူးဒိဋ္ဌိကိုအသိဉာဏ်နဲ့မခွာနိုင်ဘူးရှိပိုင်းမှာ तू ရှုတဲ့ဝိပဿနာကြီးလာတဲ့ရုပ်စင်းတို့အားနည်းတဲ့ဝိပဿနာဒုဗလဝိပဿနာကြီးဖြစ်နေတာဒါသတိထားနော်ဖြစ်ပြက်မြင်တယ်ဒါပေမဲ့ဒိဋ္ဌိကိုမခွာနိုင်ဘူးခန္ဓာပရိစ္ဆေအသုံးဘက်ကိုနားမလဲအဲ့ပြဿနာရှိနေတာဟာငါလုတ်ရပါတယ်ငါဖျားဟောထားတဲ့တရားပဲအဲ့ဒါငါဘုရားဟောတာတရားပဲအဲ့လိုဖြစ်တော့နောက်ဘုရားလည်းပရိနိဗ္ဗာန်ဆံသွားတဲ့ခါကျတော့တန်ဃာတော်တွေကသူ့စကားမပြောတော့ဘူးဘုရားကမှတ်တာခဲ့တယ်သူ့ဗြဟ္မဏံပေးရမယ်ဆိုတော့ဘယ်တန်ဃာကမှသူ့စကားမပြောတဲ့ခါကျတော့အဲ့ဒီကြောင့်မှသူမန်ကကြားတာရင်တော့ငါဘုရားဆိုတော့ဘုရားရှိတော့အာကိုရှိတာဘူးဗျာအဲ့ဒါခုတော့သူ့ကအာကိုကမရှိတော့ဘူးဘုရားလည်းမရှိလည်းမရှိတော့အာကိုကမမဲ့သွားပြီကဲဒါကြောင့်သူတော်ကောင်းနော်အာကုကမဲ့သွားပြီ။ဒါကြောင့်အာကုတရားဓမ္မမှတပါအချားမရှိဘူး။ဒါကြောင့်ဘုရားရှင်ကိုရောမကြီးကဘုရားပရိနိဗ္ဗာန်ဆံတော့မယ်ဆိုတော့ရှင်အနန္ဒာကိုရောမကြီးကသွားငိုကြွေးတာဘူးဗျာ။နောင်တော်ဘုရား။နောင်တော်ဘုရားမြတ်မရှိတော့ဘူးဆိုရင်ဘုရားတပည့်တော်တို့ဘသူ့ကိုသွားရောက်ပြီးတော့ဘုရားတပည့်တော်တို့အာကုရမာလဲဘုရား။ချက်သားအနန္ဒာမင်းမပူနဲ့ကွယ်။ငါဘုရားပရိနိဗ္ဗာန်ဆံပြီးတဲ့နောက်ပိုင်းမှာငါဘုရားထားတော်မူခဲ့တဲ့တော်ဝင်နေပြီမှာပြိကတော်မနိကေငါရဲ့ဓမ္မကန္တာဝေါ7000 4000ဟာငါဘုရားရဲ့ကိုစားတင်တို့ရဲ့ဆရာဖြစ်လိမ့်မယ်ဟုတ်တယ်ကနော်ဟဲ့ဒါတင်တို့ရဲ့ဆရာဖြစ်လိမ့်မယ်ကွယ်ယရဝုဒညာနာယတ္ထပရိယတိတဘောဓာယရအပြင်44ချင်းတိတိမှာခဲ့တယ်ဆရာကောင်းကိုရှာပွေပါတယ်တောင်းသူတော်လူစင်းတို့ပြိကတော်နဲ့ဓမ္မဝိညာဉ်နဲ့ညီပေးတဲ့ဆရာကိုတွေ့တာပေါ့ဗျာနော်အဲ့တော့ကြည့်ဦးမှာဟိုအကြီးတဲ့ခါကျတော့ဒီမှာဟိုရှင်စန္ဒာကြီးကသူ့ဘူးမှစကားမပြောတော့ဘူးပြမတန်ပြေးခံရတာအဲ့တော့ပြေးခံတော့သူအဲ့ဒီမှာပဲမန်ကကျိုးလာတယ်အဲ့ဒါကျိုးလာတဲ့ခါကျတော့တရားလိုက်တောင်းတာ
Asyam bhyadu Bhyadu vidho gupya madhavane bhyad bhyadu vidho Yaham maji gudiyari bija vahun bhyadu vidho maikere bhyad maikere bhyad Hara dhvido mai loni jigere bhyad dhvido mai loni jigere kuma nora yare Teya lai bhyamma bhyad si runga du deya alu dhamma dhamma dhiyo Man khani ra ngapya ngapya nira no Hara bhyad wane ya dhiti ya dhukha bhyad Tuhanu no Arana kajara tu lai deya dhamma bhyad Shemya ru bhyad Dhvido nisa wule miyamare dhukha wule miyamare nada wule miyamare Miyame minyato le tu maji lai deya kajara Tuye vipata naga ผิดเป็ดတော့မြင်တယ်เนาะဒါသိရေးကြီးတယ်ဒီနေရာမှာအဲ့ဒါဖြစ်ပြတ်တော့မြင်တယ်ဒါပေမဲ့ဒီဘက်ကဒိဋ္ဌိကမပြုတ်ခန္ဓာပရိစ္ဆာသုံးဘက်ကနားမလဲအဲ့တော့ဘယ်လိုဖြစ်လဲဆိုတော့ကြာသူကဒီအရှုလိုက်တန်မှတ်လိုက်တန်မှာဒီကြီးလိုက်တန်ဖြစ်ပြတ်ပြပြချင်းချင်းနဲ့အနေစာကိုမြင်နေနေပဲဩပြတ်ပြီးတော့သွားတာဦးငါဘာသူမြန်အာကိုရပါမလိမ့်မလဲကြောက်စိတ်ကလည်းဝင်လာတယ်အဲ့ဒီနှစ
ပြက်ကုန်မြင်းနဲ့ဖြစ်ပြက်ကုန်မြင်းနဲ့ဖြစ်ပြက်ကုန်မြင်းနဲ့မြင်းလဲမြင်းနေတယ်အဲ့တော့မြင်းတဲ့ခါကျတော့သူ့မှာအိုးဒါပြက်နေတယ်အပြက်တင်မြင်တော့သူကြောက်လာတာလေကြောက်စိတ်ဝင်လာတာအဲ့ဒါကြောက်စိတ်ဝင်လာပြီးတဲ့ခါမှာနောက်နဝဲနေ့ကျတော့ဘာမြန်ဖြစ်လဲဆိုတော့ဟောငါဘယ်သူမြန်အာကိုရပါလိမ့်မယ်တလောက်ပြက်နေတဲ့ခန္ဓာကြီးဘယ်များသွားအာကိုရပါမလဲဒါကတော့မှကြောက်ကြီး
ဒါပြောတာတရားတော်ဦးဇင်းတို့ရှင်းတာကိုရောမြတ်ကြီးတရားဖျားလျှောက်တယ်ဖျားကမေးတယ်ရှင်သာအနန္ဒသောတာပန်တည်ဖို့နိဗ္ဗာန်သွားဖို့ရတဲ့ဆရာဟာဘယ်လောက်စီလိုအပ်တယ်လဲဆိုတော့အာရှင်ဘုရားလည်း50 50ပေါ့ဖျားတယ်ဘယ်လောက်တော့အဲ့တော့ရှင်ဘုရားလည်း50 50ပေါ့ဖျားတဲ့ဟိုဆရာ50ဆိုတပည့်ကအဲ့ဒီသူတော်ကပါရင်လျှောက်တာဘုရားလျှောက်တော့အဲ့ဒီမှာဘုရားကပြန်ပြီးတော့မိန့်တာပဲအဲ့ရှင်သာအနန္ဒမြတ်အဲ့လိုမပြောနဲ့ကွာတယ်ဆရာဟာတရားရာဂိုင်းတော့လိုအပ်တယ်ရှင်စနဇလံကြည့်ရင်သိနိုင်တယ်ဆရာဟာတရားရာခိုင်တော့လိုအပ်တယ်ငါဗျာတိဟုသောတပ္ပညုတပန်ရှင်လောကကိုလည်းမှာမပွင့်ခဲ့ဘူးဆိုရင်ဒီတရားတွေကိုသင်ချစ်သားတို့ဘယ်သူကပေးမလဲတဲ့အဲ့ဒါကြောင့်ချစ်သားကြီးတဲ့ဆရာဟာတရားရာခိုင်တော့လိုအပ်ပါတယ်ယထာဘုဒ္ဓညန္နာယတတ္ထပရိသီတဘောဆရာကောင်းကိုရှာဖွေပါဆရာကင်းပြီးတော့ဖြစ်တဲ့အဲ့ဒါသစ္စာတိတာဆိုလို့တမ္မာတမ္မုဒ္ဒဖျားနဲ့တပ္ပညုတဖျားပဲရှိတာနော်အဲ့ဒါတမ္မာတမ္မုဒ္ဒဖျားနဲ့ပစ္စေကဗုဒ္ဓဖျားပဲရှိတာကျန်တဲ့အဂ္ဂတာဝကလည်းဆရာရှာတာပဲမဟာတာဝကလည်းဆရာရှာတာပဲအဲ့ဒါသူတော်တို့ပဂရိတာဝကတွေပိုးဝေးတောင်ဒါရေးကြည့်တာပေါ့ဗျာအဲ့ဒါဦးဇင်းတို့တောင်ဖျားကအလားတူတိုက်ရိုက်44ကျင်းတွေ့ရတော့နေရမယ်1990နှစ်မှာနှစ်ကျင်းတိတိမာခဲ့တယ်ဆိုအေးမကြည့်လို့လားရေးကြည့်လို့လားချီလင်ရှင်ဆန္ဒကြီးအဘုဒ္ဓရာကလည်းဘုရားကမရှိတော့ဘူးအဲ့ဒါနဲ့ရန်တော်ကြီးလိုက်ပြီးတော့ရန်တော်တွေကပြောတာအရှင်အဟိုလိုက်ပြီးတော့တရားပြပါတရားပြပါဆိုတော့ရှင်မြလည်းထူးဆန်းလို့အိဋ္ဌဒုက္ခနတ္တပေါ့အရှင်မြခန္ဓာအိဋ္ဌလို့ရှုအရှင်မြခန္ဓာဒုက္ခလို့ရှုအရှင်မြခန္ဓာနတ္တလို့ရှုအဲ့ဒါနဲ့ပြီးပြီးတော့သူကရှုတာပဲရှုမှတ်တာပဲမြင်တယ်ဖြစ်ပျက်ကုန်ဒါသိရေးကြည့်တယ်နော်အဲ့ဒါမြင်တာပဲဒါပေမဲ့လည်းသူ့မှာကတိတိကမပြုတ်သေးဘူးအဋ္ဌညာနဲ့မပြုတ်နိုင်ဘူးဟဲ့ဒါဒီဘက်ကခန္ဓာပရိစ္ဆာသုံးဘက်ကနားမလဲတော့မြင်နေတာဟာသွားပြီငါဘုသူမြတ်အကူရပါလိမ့်မယ်ဒီခန်းကိုဦးဇင်းတို့ဆရာတော်ဘုရားကညံမရှင်းခဲ့ဒီငဲမက်စူးပုံပေါ့နော်ဒါလည်းပြက်ပြက်တွေမြင်နေဟဲ့ငါလက်တွေဘယောက်သွားပါလိမ့်ငါခြေတော်တွေဘယောက်သွားပါလိမ့်အပြက်တွေဟဲ့ငါဘုသူမြတ်အကူရပါလိမ့်မယ်ငယ်ငယ်ကအတိကလာလာစူးတယ်ငယ်မှက်စူးတယ်ဆိုတာဆရာတော်အဲ့စကလုံးနဲ့တုံးထားတာနော်ဟဲ့ဒါဦးဇင်းတို့ခုလေဒီကြည့်လေအရှင်ဆန္ဒကြီး तू အကုသရသွားရှင်တော့အဲ့ဒီမှာ तू ကဗာမြန်ပြန်ဖြစ်တယ်တခါပြန်ပြီးတော့ဒီဘက်ကလဲလာတယ် तू မာနာကဒီကုရောတွေတရားကောင်းကောင်းမပြီးနိုင်ဘူးတလာတာနော်ဟဲ့ဒါဒီကုရောတွေတရားကောင်းကောင်းမပြီးနိုင်ဘူးရဲ့ဒီကုရောတွေတဲတဲ့လိုနေတာက तू ကလိုနေတာနော်လိုအပ်ချက်ကသူ့မှာရှိနေတာကိုဒီကုတော်တွေတရားကောင်းကောင်းမပြီးနိုင်ဘူးတဲ့လိုသေးတယ်တဲ့သူတော်ပြောတာရှင်းစန္ဒရှင်းစန္ဒရှင်းစန္ဒနော်နာမ
သူတော်တော်အလုံးစုံစီတော်မြို့တော်တွေကဲဒီမှာအဲဒါဦးဇင်းတို့ညီတော်မောင်ဒေခဦးဆောင်ပြီးတော့ဆရာတော်ဘုရားကြီးတွေဦးဇင်းတို့ညီတော်နောင်တော်တွေဒီမှာတောက်လျှောက်လက်တင်လာတဲ့တရားစခန်းမှာဆရာတော်ပြေးနေတာပဲအဲဒါတရားဓမ္မတွေပြေးနေတာနော်အဲဒါတရားဓမ္မတွေဒီမှာဦးဇင်းတို့ဆရာတော်ရဲ့တည်တည်အများကြီးအများကြီးစွန်နာတယ်ကျူသားလိုက်တာဦးဇင်းတို့သာဓုခေါ်တယ်တောင်ဦးဇင်းတို့ဒေခဆိုတော့ဦးဇင်းတို့ရဲ့ဝါငယ်နော်အဲဒါပေမဲ့ဦးဇင်းတို့ဒီဝါငယ်ပဲမဲ့လဲရှင်လိုက်ရင်ဟိုဦးဇင်းတက်ကိုသူကနှစ်30လောက်ကြီးတယ်ထင်ရတာ။ဘာကြောင့်လဲဆိုတော့ဦးဇင်းကိုပြစ်ထားခဲ့လို့။ဟောပြစ်တာမဟုတ်သူလဲသာသနာပြုလုပ်ငန်းသွားသေးတာဘူးဗျာ။အဲအဲ့ဒီကြောင့်ပြောတော့မှညီတော်မန်းနောင်တော်ကြီးကတပည့်တော်ကိုအရင်ပြစ်ထားတာမြန်ပြောတော့မှနော်။အဲဒါကြောင့်ခုနှစ်ရက်ပြည့်အောင်လို့ဦးဇင်းတို့တရားပေးခြင်းပါတယ်။အကြောင်းကျိုးကမတင်ဘူးဖြစ်သွားတယ်နော်။အဲဒါကြောင့်အလုံးစုံဆွေတော်မျိုးတွေဟိုမှကြည့်အရှင်ဆန္ဒပါလို့တာလေဆိုတော့ဟိုမှတန်ဃာတော်တွေတော့ပြီတော့ဟာဒီကုလားတွေကောင်းကောင်းတရားမပေးနိုင်ဘူးတဲ့ဟာရှင်ဘုရားတို့ပြီးတဲ့တရားလည်းဟုတ်ပါဘူးတဲ့ဘာကြီးမလဲမသိဘူးတဲ့ဒီလိုလဲရှုတာပဲတဲ့အိဋ္ဌာရှုတာပဲတဲ့ဟာဒီလိုဒုက္ခရှုတာအနတ္တရှုတာရှုတော့ရှုတယ်ခန္ဓာပရိစ္ဆသမုပ္ပါဒ်ကိုသူမသိဘူးတက္ခာဒိဋ္ဌိဘာပြောလဲတတ္တရဒိဋ္ဌိဘာပြောလဲဥစ္စရာဒိဋ္ဌိဘာပြောလဲဘာမသိဘူးဒိဋ္ဌိကိုအတိညာနဲ့ခွာရင်အာကြီးတဲ့ဝိပဿနာဖြစ်တာဒါသူနားမလည်ဘူးဝိပဿနာတော့ဝိပဿနာပဲသူကအာနေတဲ့ဝိပဿနာဖြစ်နေတာဘာရဲ့လဲအဲ့ဒါဦးဇင်းတို့အာနေတဲ့ဝိပဿနာဒုပ္ပလဝိပဿနာတဲ့သူရဲ့ယူပိကကုသိုလ်သာရ၍နိဗ္ဗာန်မြအောင်ဝေးနေတာနိဗ္ဗာန်ဝိပဿနာတော့ဝိပဿနာပဲအာနေတဲ့ဝိပဿနာဖြစ်နေလို့ဟဲ့ဒီဘက်ကဒိဋ္ဌိကိုအသိဉာဏ်နဲ့ခွာပြီးတော့ရှုရဲ့ကောင်ကြောင့်အာကြီးတဲ့ဝိပဿနာသူကျတော့ကုသိုလ်လေရာနိဗ္ဗာန်လေရာပြောပါရဲ့လေကုသိုလ်လေရာနိဗ္ဗာန်လေရာဘယ်သူနာနာပြောအောင်ဟာဒိဋ္ဌိပြောချင်းဘာလို့နားလဲမှာခန္ဓာပရိစ္ဆာသမုဒါကြောင့်ပြောတာကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားခမရတို့သိက္ကံကောင်းတယ်နော်အဲ့ဒါရှင်ဆန္ဒကြည့်နော်တဲ့ဘုရားနဲ့နှစ်ပေါင်း40သူ့မှာနေခဲ့ရတာသူ့မှာကြည့်လိုက်တဲ့အခါကျတော့ဟိုဒိဋ္ဌိဘာပြောမှန်းသူမသိဘူးတဲ့အဲ့ဒါရှိတာခန္ဓာပရိစ္ဆာသမုကသူမှမသိဘူးတဲ့ဒါသိရေးကြည့်တယ်သူတော်တော်နော်အဲ့ဒါရှိတဲ့တော့ခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြိုးဒီသဘောတရားတွေသိတာပေါ့အဲ့ဒါကြည့်တဲ့အခါကျအဲ့ဒါနဲ့ပဲနောက်ပြည့်တဲ့အခါကျတော့အဲ့ဒီမှာ तू ပြန်သွားတွေးတာ तू ကနေတာတာဝတိမှာနေတာတာဝတိမှာနေတဲ့အခါကျတော့သွားသတိရတော့ဩကောသံပြီမှာရှင်အနန္ဒာကြီးရှိတယ်အန်ရှင်လိုက်သွားအောင်ပါပဲဟိုရှင်အနန္ဒာကတော့ तू ကတော့ဒီတရားပြတဲ့နေရာတရားရှင်းတဲ့နေရာဣဒရ၅ဌာန်ရဘူးဗျာနော်ဟဲ့ဒါရှင်အနန္ဒာဆိုတော့သူတို့ကဒီဖောဘတ်တော်တွေတငယ်ချင်းတွေကိုဗျာနော်ဟာတငယ်ချင်းရှိတာပဲငါတငယ်ချင်းသူ့စီသွားအောင်မသွားပြီးတော့အဲတရားသွားမေးဦးမယ်အဲအဲ့ဒါမေးဦးမယ်ဆိုတဲ့အခါကျတော့အဲ့ဒီမှာအဲ तू တပိတ်တင်ကန်နေအလုံးပြင်ပြင်ပြီးတော့ဟိုမှာအရှင်ရာကုလကောသံပြီသူရောက်အောင်လိုက်တာပဲဟဲ့အဲ့ဒါဆရာရှားတဲ့လို့သူလုတ်ပြီဆရာလိုက်ရှားတာနော်ဟဲ့အဲ့ဒါကြောင့်မလို့ဦးဇင်းတို့ဖះရှင်ကုတော်မြတ်ကြီးကိုရှင်အနန္ဒာလျှောက်တာကြည်လေဟဲ့အဲ့ဒါချက်သန်းအနန္ဒာမင်းမပူနဲ့နော်တဲ့ငါဖះရဲ့တာဝကတပိတ်တာဝကတွေကဟဲ့အဲ့ဒါရှင်ကောညစာသူပရဗြဟ္မမှာဆုံးနေကျန်တဲ့တတ္တဝဝိညာဉ်တွေကသူဆရာနဲ့သူချွေရလိမ့်မယ်ဒါလည်းတည့်ရေးကြည့်တယ်နော်ဟဲ့ဒါဦးဇင်းတို့ဆရာသမားတွေပုံမှာဝေဖန်မှုတိုက်ခိုက်မှုတွေတွားပြီးတော့မပြောမိစေနဲ့ကိုကဘယ်ဆရာနဲ့ကျွတ်နှောင်းမှပုဂ္ဂိုလ်မသိနိုင်ဘူး။ဩကိုကမိုးဆရာတော်ဘုရားကြီးရဲ့နီးမာသီဆရာတော်ဘုရားကြီးရဲ့နီးစွန်းလုံးဝေကိုတိုင်းကိုတည်တည်တော်ဗုဒ္ဓလူတော်ကြပြိကတ်တော်ကိုဆရာနေနေတဲ့ဆရာသမားတွေရဲ့နီးဆိုတာဒါဆရာသမားကြီးတွေဥဒိတ်ပန်စင်တာပဲရှိတာနော်။ဂျန်နာတော့သူတော်ဦးဇင်းတို့အလုံးကဘုရားနီးတွေကနဲ့တဖြုတ်ဖြုတ်နဲ့တည်နေလိုက်တာမြန်ဟဲ့ဒါတပြုံးနဲ့သင်နေတဲ့ဓမ္မတွေကိုသူတော်တို့မြင်အောင်ကြည့်တော့ဟောတတ္တရနတ္တဟဲ့ဒါကြီးတော့သူကတော့ဒီတိနေတယ်သူဒါကြာဘူးနာဝနဲ့သူအလုံးလုံးနေတာပဲကျောင်းနောက်တော့ဘုရားကြီးဟုတ်တိပတ်တိလေသူတရားတောင်းတာမဟုတ်ဘူးဟဲ့ဒါသူများအိဆာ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 ဟဲ့ဒါဒုက္ခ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 တချို့ဆိုရင်ရှိတာပဲစိတ်ပလိကံမအိဆာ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 ဘယ်ကနေလို့ဘယ်ကစသွားမှလည်းမသိဘူးနာနော်ဟဲ့ဒါအိဆာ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 ဟဲ့ဒါအိဆာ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 ပရိဒါလက်ထက်အနေဆာနေဆာနေဆာပြင်တာသူ့တော်မြန်ကက်ကက်လောင်ပြန်ပြောမလားသူကဟိုအနေဆာတော့သူကျင်းနေတာပဲဒါနော်အဲဒါပြပြပြတယ်ပြပြဩဒုက္ခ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 ဩအနတ္တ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 အဲဒါအနတ္တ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 အဲဒါနဲ့ရှိတဲ့ကဒီအနေဆာဒုက္ခနတ္တတော့သူကဒီနှုတ်ကတော့ယွတ်နေတယ်ကြာဘူးနာဝနဲ့သူအလုတ်တော့လုတ်ကြည့်နေတယ်ဒါပေမဲ့သူအစင်ကဒီဖြစ်ပြတော့မြင်နေတာနော်အဲဒါမြင်နေဖျားတယ်မြင်ပြီးတော့သူတော့ကြောက်လဲဟိုကြောက်နေတယ်ဗျာတဲ့ဟဲ့ဒါကြောက်တဲ့ပြင်မှာဗျာတဲ့တပည့်တော်ဒီနောက်ကဟိုလန့်နာကတပည့်တော်ဟာ
ပူနေတယ်ဗျာတဲ့အဲ့ဒါဘသူများအာကူရမလဲဆိုတာအာကူကိုပြန်ရှာတယ်တဲ့ဟိုကြောက်တဲ့သူကအာကူပြန်ရှာတာပြောတာနော်ဘာကြောင့်လဲဆိုတော့ရှေ့ပိုင်းမှာသူတည့်ရမသိခဲ့လို့နော်အဲ့ဒီမှာရှင်သာကိုတော်မြကြီးကသုံးသက်တယ်ဩရှင်စန္ဒတော့အဲ့ဒါသူ့မှာလိုအပ်ချက်တွေတော့ရှိနေပြီသူဒါဒိဋ္ဌိမပြုတ်လို့ဒီအတန်တွေထွက်နေတာကြောက်တာအာကူရှာတယ်အကြောင်းအကျိုးကိုသူနားမလဲဘူးခန္ဓာပရိစ္ဆာသုံးပုဒ်ကိုနားမလည်လို့သူဒီအတန်နေထွက်နေတယ်။ဣတရက်ငါးတန်ရတဲ့အရှင်အန္တရာကိုရောမကြီးကတော့သိတာဘူးဗျာ။အဲဒါရှိတဲ့ကကြောင့်ဒီတရားဓမ္မသူပြီးတော့မှာဘူးနော်။အဲဒါကြောင့်မလို့ဦးဇင်းတို့ကြည့်လေရှင်သာရိပုတ္တရာကိုရောမကြီးတရားရောက်ဖို့အတွက်အရှင်ကောဏ္ဍညာရှင်ဥပ္ပရှင်ဗတ္တိယရှင်မာနရှင်အသက်စီပိစ္ဆဝေငါးဦးတွေကအငယ်ဆုံးအရှင်မြတ်ရဲ့တရားနာပြီးသစ္စာသိခဲ့တာပရိစ္ဆာသုံးပုဒ်ပဲတရား။ယေရမ ayi တုပ္ပဝါတိတန်ဤတုံတထာဂတောအာတိသင်္ဆယောနီတော်အင်းဝဝါရီမဟာသမဏောအရှင်သတိရပြောတာပဲကျွန်ုပ်မှများဆရာမသိပါဘူးနဲ့ကျွန်ုပ်ရဲ့ယန္တိဂောဓမာကတော့အကြောင်းဖြစ်ရင်အကျိုးဖြစ်မယ်အကြောင်းချွတ်ရင်အကျိုးချုပ်မယ်ဟောပရိစ္ဆာသုံးဘက်ကိုအခြေခံထားသွားတာအဲနောက်တကဥစဉ်တို့ရှင်မာမောက်ပလံအဂတဝကလောင်းကြီးလည်းပဲရှင်သာရိပုတ္တရာလောင်းဟောတဲ့တရားကိုနားတာပဲဘုရားနဲ့မတူသေးဘူးနော်အဲနောက်တကဥစဉ်တို့အခုရှင်အာနန္ဒာအဲ့ဒါရှင်းနေနာခဲ့တဲ့ခါကျတော့ဒီသစ္စာတရားပရိစ္ဆာသုံးပါးတရားပဲနားရတာပဲ။နောက်ဒီခုအရှင်အန္တနာဆိုရင်အရှင်ပုံနာဟောတဲ့တရားကိုနားပြီးသောတာပန်တည်ခဲ့တာ။ခုတော့ကြည့်ပြီလေသူမှဆရာတွေ့ပြီ။ဘုရားကဟောခဲ့ပြီသား၊ဗျာဒိတ်ပြီးခဲ့ပြီသားရှင်စန္ဒကွယ်တဲ့ငါဘုရားတတ်တော်ထင်ရှားရှိတဲ့ချိန်မှာငါဘုရားနဲ့သူမန်ခံတယ်လို့သူတရားမရနိုင်ဘူးတဲ့။ငါဘုရားပရိနိဗ္ဗာန်ဆံပြီးသူ့ကိုပြမရန်ပေးမယ်။ဗျမရန်ပြပြီးသွားပြီဆိုရင်တော့အဲသူမန်ဒီအလုံးကျသွားမယ်ကျသွားပြီးရင်သူတရားလိုက်တောင်းလိုက်မယ်တောင်းတဲ့အခါမှာသူတရားရပြီးတော့အဲ့ဒီကြမှာသူဉာဏ်နေရင့်တန်ပြီးတော့တရားရနေဒါတရားနောက်ဆုံးရမယ့်ပုဂ္ဂိုလ်ကြီးနော်ရမယ့်ပုဂ္ဂိုလ်ကြီးမှာအဲ့ပြဿနာတွေရှိနေတာဒါပါလဲဆိုရင်ဒိဋ္ဌိမပြုတ်ခန္ဓာပရိစ္ဆာသုံးပါးနားမလည်လို့ဒါကြောင့်တခါကျဥလာဘုလိုတင့်နံဘက်ကခန္ဓာပရိစ္ဆာသုံးပါးနားလည်ရမယ်ဗျာအဲ့ဒါနှစ်နံဘက်ကတော့ခင်ဗျားတို့အဲ့ဒါဒိဋ္ဌိပြောရမယ်ဗျာ။သုံးနံဘက်ကျမှာဝိပဿနာရှုပေါ့ဗျာ။အဲ့လိုမလို့ရင်ခင်ဗျားတို့ရှင်စန္ဒလို့ဖြစ်မယ်နော်။အရှင်သာကိုရောမြေအဲ့ဒီမှာသုံးသက်တာ။အိုးတဲ့ရှင်စန္ဒစန္ဒခန္ဓာပရိစ္ဆာသုံးပါးနားမလည်ရှာဘူး။ကုသဏံပေါ်တဲ့ဓမ္မကို तू မသိရှာဘူး။အဲ့ဒါရှိလိုက်တော့ तू ဒိဋ္ဌိမဖြုတ်နိုင်ရှာဘူး။ဒိဋ္ဌိမဖြုတ်တဲ့အခါကျ तू မှာကဒုက္ခတွေရောက်ဒါကြောင့်တရားတော်ဥစဉ်တို့ကိုယ့်ရဲ့တဏ္ဍမှာပေါ်လာတဲ့ဓမ္မကိုတိပေါ်ပြရတယ်။တိဆိုတော့ဆရာတော်ဘုရားကြီးကဒီနေရာမှာနောက်တဲ့တရားလေးကိုဆက်ပြထားတာကဝေဒနာနဲ့အသက်ရှင်နေတာပါဗျာ။ပရိစ္ဆာသုံးပဲကြည့်လိုက်မယ်ဆိုရင်ခမတို့ဝိညာဉ်ကစတယ်ဗျာ။ဘဝမှာဘယ်ကစတာ။ပြောပြောဘယ်ကစတာ။ဝိညာဉ်ကစပါဗျာ။အဲဒါဝိညာဉ်ကစပြီးတော့တရားတော်တို့ဝိညာဉ်နံယုတ်တလာယရဏဖတ်တာဝေဒနာခန္ဓာဘယ်နှပါပုဂ္ဂိုလ်တော်လားဓမ္မလားမှန်ပါဗျာဘာအဲ့ဒါအကြောင်းဓမ္မလားအကျိုးဓမ္မလားအဲ့ဒါအကျိုးဓမ္မခန္ဓာ၅ပါးသူတော်ကောင်းတွေကြီးလိုက်တော့အလိုလိုရတာလားအကြောင်းတရားကြောင့်လားမှန်ပါဗျာအကြောင်းဒီပရိစ္ဆာအကျိုးသိအလိုလိုလားအကြောင်းကျိုးလားအကြောင်းအကြောင်းတရားကိုကြီးလိုက်တော့ဝိဇ္ဇာနဲ့တဏှာဘူးဗျာနော်ဝိဇ္ဇာတဏှာကျေသူပြလိုက်တော့ရှားရတာလားခန္ဓာရတာလားမှန်ပါဗျာခဲရတဲ့ခန္ဓာမှာကြီးလိုက်တော့သူတော်ကောင်းတို့ဦးစင်းတို့ဝိညာဉ်နဲ့ရုပ်တလာရင်ဗတ္တဝေဒနာမှာခမရတို့ဝေဒနာနဲ့အသက်ရှင်နေရတာပြားလေတရားနိုင်ရင်လည်းကိုသိတဲ့တရားလေးများနားပြီဆိုရင်တော့ဟောပရိစ္ဆာသုံးပါးကြီးလိုက်တော့ဝေဒနာနဲ့အသက်ရှင်တာသောမနတဝေဒနာနဲ့အသက်ရှင်တာပေါ့ဗျာပျော်လို့ပေါ့တရားဓမ္မသိခွင့်ရတော့ဟဲ့တကယ်ကဟုတ်လို့မကျင်တဲ့ဒီလူမကျင်တဲ့ကိုပဝဉ္ဉေမကျင်တဲ့တော့ခမရတို့ဒေါမနတဝေဒနာနဲ့အသက်ရှင်နေတာဘာနဲ့အသက်ရှင်နေတာအဲ့ဒီဝေဒနာဖြစ်တာကအကြာကြီးလားခဏလေးလားပေါ်လာလိုက်ပျောက်သွားလိုက်ပေါ်လာလိုက်ပျောက်သွားလိုက်အဲ့ဒါကြည့်လိုက်တဲ့အသက်ရှင်တာတစိတ်တစိတ်ခဏလေးပဲနော်မှန်ပါဗျာအဲ့ဒါသူတို့ကအသက်120ရှည်စုတော်လို့သွားပြီးတော့မြန်အဲ့ဒါဆူတောင်းလို့တော့ခုက120ကြောတောင်ကြောသွားပြီဗျာတစိတ်ကိုတသက်တွက်ရင်အဲ့ဒါနော်အဲ့ဒါတချို့ကအသက်120ဆိုတစိတ်ကိုတသက်တစိတ်ကိုတသက်တစိတ်ပြစ်စိတ်တစိတ်ပြစ်စိတ်ဖြစ်လိုက်ပြစ်လိုက်ဖြစ်လိုက်ပြစ်လိုက်ဖြစ်လိုက်ပြစ်လိုက်အဲ့ဒါဖြစ်ပြဓမ္မတွေကတစိတ်ပြစ်တစိတ်ပဲသူတို့ကတော့ဝေဒနာနဲ့အသက်ရှင်နေရတာဒါကသောမနတဝေဒနာနဲ့အသက်ရှင်တယ်ဒါကြောင့်ဒေါမနတဝေဒနာနဲ့ဟာတရားထိုင်တာခြေတော်လေးတွေကျင်တဲ့ခါကျတော့ဒုက္ခဝေဒနာနဲ့အသက်ရှင်နေတာဟာတရားထိုင်ရတာဗျာဒီဘက်ကကျတော့နားတဲ့သဘောလေးပျောက်သွားပြီဆိုတော့
အဲ့ဒါဒုက္ခဝေဒနာနဲ့အသက်ရှင်တာပေါ့အဲ့ဒါအသက်ရှင်တော့သူတို့ကောင်းတို့ဦးဇနုရဲ့တဏ္ဍာမကြီးတဲ့ခါကျတော့ကိုယ့်ရဲ့တဏ္ဍာမပေါ်လာတဲ့ဝေဒနာဟာပြောမယ်ဆိုရင်တော့ဒါသူတို့ကောင်းတို့တစိတ်ပြီးတဝေဒနာပြီးတဝေဒနာဖြစ်ပြီးတည်သွားတာပဲနော်ဟာပြောမယ်ဆိုရင်ဒုက္ခဝေဒနာဟာဥဒုက္ခကြီးဖြစ်ပြီးတည်သွားပြန်ပြီဟဲ့ဒါဥဒုက္ခကြီးပေါ်လာပြီးတည်သွားပြန်ပြီဟဲ့သောမနတဟာဥသောမနတကြီးဟာဥစကိန်ကြီးပေါ်လာပြီးတော့ဟာဒီမှာရှိမှထိုင်းနေတာနော်ပေါ်လာတာဥမာပေးတာဦးဗျာနော်အဲဒါဒီဘက်ကဥစင်းရဲ့တန်ကြီးတော်မောင်နေရှိမှဟောပေးနေတယ်နော်အပေါ်လာပြီးတော့ပြတ်သွားပြန်ပြီဟာဒီဘက်ကဟာပေါ်မှာဥဏ္ဏတော်ကြီးဒီမှာတက်ကြည့်အောင်မှာကိုတော်ကြီးပြန်တော်မဲမုန်းနေလားမသိဘူးနော်တက်တာဟိုတစိမ့်ပြီးတစိမ့်ကိုပြောတာတဝေနာပြီးတဝေနာနော်အကိုရတာကြီးတဲ့ခါကျတော့ဝန်တာချင်းမြဲတယ်ထင်တာတကယ်တော့ဘယ်ဟုတ်မလဲဝေဒနာနဲ့အသက်ရှင်နေတယ်ဆိုတာတဝေဒနာကိုပြောတာဒါပေမဲ့ဗျာတဲ့ခမရတို့ကရက်ွက်ထဲမှာယူထားတာကဒုက္ခဝေဒနာလောက်ပဲတည်တာအဲ့ဒါ तू တည်မတည်နိုင်ဘူးဒုက္ခဝေဒနာကြီးတန်းတော်တော်ခံစားနေရတာအဲ့ဒါတည်မတည်နိုင်မှမမတည်နိုင်ဘူးဆိုတော့ तू သွားပြီးတော့ခမရတတ္တရာတိတိကပါလာသေးတာဗျာခန္ဓာပရိစ္ဆာသုံးပါးနားမလဲတော့ဗျာတဲ့ဟာဒီချိုးကြော်ရရှိသေးတယ် तू အားတဲ့အဲယောဂဝေဒနာနှိမ့်ဆက်နေတာ तू သမီးလေးစောင့်နေတာ ਨੇ တူတယ်တဲ့ခုဒီမတည်သေးဘူးတဲ့ဝေဒနာပစ္စေယတဏဝေနာပစ္စယကဲသမီးစောင့်နေထအောင်ဘာနဲ့အသက်ရှင်နေရတဏှာနဲ့အသက်ရှင်နေရပြောပါရဲ့လေဟာတဏှာဆိုတာကောင်းတဲ့တရားလားမကောင်းတဲ့တရားလားမကောင်းတဲ့တရားနဲ့အသက်ရှင်နေရတာနော်ဟဲ့အဲ့ဒါတကယ်တော့ကံကဖြတ်မချသေးလို့ဘာဖြတ်ချရင်တော့သူတရားတော့မှာပါဗျာနော်အဲ့တော့တဏှာပရိစ္ဆာသုံးပါးဆက်တာပေါ့ဗျာတဲ့ဟဲ့အဲ့ဒါဒီသားဒီသမီးတွေမလာသေးဘူးလားသွားဆိုတော့ဥပါဒံပရိစ္ဆာသုံးပါးပြန်ဆက်ပြန်ပြီတဲ့ဟဲ့ဒီဘက်ကကံမဘဝပစ္စယဆိုတော့သွားပြီနော်တဲ့ခင်ဗျားတို့ဇာတိမကောင်းတော့ဘူးနော်ဒါကြောင့်သူတော်တို့ပရိစ္ဆာသမုပ္ပံတရားနာနေ၅မျိုးဖြစ်တယ်။တရားမနာဘဲနဲ့သူတော်ကောင်တို့နှလုံးသွင်းနေမှနေ၈မျိုးဖြစ်တယ်။တဏှာပစ္စယဥပါဒနာဥပါဒနာပစ္စယကမ္မဘော၅မျိုးနဲ့၈မျိုးဘယ်ဟာများတာလဲ။ဒါလို့များမှာတော့ပြန်냐ဆိုဟေးစကေရေ။ဟောကြည့်နော်။အဲဒါသူတော်တို့ပရိစ္ဆာသမုပ္ပံရှေ့ဓမ္မပေါ်လာလိုက်။အဲဒါပေါ်လာတဲ့ဓမ္မလေးကပျောက်သွားလိုက်။ဝေဒနာနဲ့အသက်ရှင်နေဝေဒနာနဲ့တရားနာနေတာတဲ့အဲ့ဒါကြည့်လိုက်တော့သူတော်ကောင်းတို့ဦးဇင်းတို့ဝန်တိုင်သောမနတနဲ့တရားနာနေတာအဲ့ဒါဝန်နေသောမနတနဲ့ဟာဝန်တာချင်းလည်းမဝန်နေချင်းမအလယ်လက်ဆိုရင်ဥပေက္ခာနဲ့တရားနာနေဝေဒနာနဲ့အသက်ရှင်နေတာပြန်တွေးကြည့်နော်ကိုအကြောင်းပရိစ္ဆာသုံးပါးခန္ဓာပရိစ္ဆာသုံးပါးပေါ်လွင်အောင်တွေးနိုင်မှသစ္စာပေါ်မယ်ခန္ဓာပရိစ္ဆာသုံးပါးပေါ်လွင်အောင်တွေးနော်သောမနတလေးပေါ်လာတယ်ဩမရှိတော့ပြန်ဒေါမနတလေးပေါ်လာတယ်မရှိတော့ပြန်ဘူးဒါဒီဘက်ကဥပ္ပခာလေးပေါ်လာတယ်မရှိတော့ပြန်ဘူးအဲမြင်ငါမျက်မျက်တာဆိုရင်ဥပ္ပခာဝိနာပေါ့ဗျာကြာကမျက်မျက်တာဥပ္ပခာဝိနာဟဲ့အဲ့ဒါမြင်ငါမျက်မျက်တာဆိုဟောဥပ္ပခာဝိနာနဲ့တက်ရှင်တာဖြက်ခနေပေါ့ပြောင်းနေသေးသွားပြန်ပြီဟဲ့အဲ့ဒါဦးဇင်းတို့လူတယောက်သေးတာဒါခင်ဗျားတို့လန့်ကြည့်ပြီးတော့အော်သူသေးပြီးတော့သေးတာတကယ်တော့ကိုယ်ထဲမှာကြည့်လိုက်တော့ဝေဒနာဟာပေါ်လာလိုက်ပျောက်သွားလိုက်ဓမ္မကဖြစ်သွားလိုက်ပြက်သွားလိုက်ဓမ္မရဲ့သဘောကဓမ္မသဘောစောင်းတာအနိစ္စပေါ့ဓမ္မရဲ့သဘောကဖြစ်ပြီးပြက်နေတယ်ဟောဒုက္ခသဘောပေါ့ကိုကအမိန်ပြီးလို့မရလို့အနတ္တလို့သိထားတဲ့ပုဂ္ဂိုလ်အတွက်ကြတော့ဟဲ့အဲ့ဒါကြတော့တို့ကြောက်စိတ်တို့အာကိုစိတ်တို့ဆိုတာမလားတော့ဘာကြောင့်ဒိဋ္ဌိကိုအဋ္ဌဉဏ်နဲ့ခွာထားလို့ဒိဋ္ဌိကိုအဋ္ဌဉဏ်နဲ့ခွာထားလို့နော်ခန္ဓာပရိစ္ဆာသုံးပါးကိုနားလည်ထားတော့ဩဒါဖြစ်ပြီးပြက်တာသူ့သဘာဝပဲဖြစ်ပြီးပြက်တာသူ့သဘောတရားပဲလို့ကိုကနေပြောရှေ့ပိုင်းမှာတရောင်းတို့အစင်းတို့ခန္ဓာပရိစ္ဆာသုံးပါးကိုပိုင်မနေနိုင်တိဟဲ့ရှေ့ပိုင်းမှာတရောင်းတို့ဒိဋ္ဌိကိုပိုင်မနေနိုင်ရှုံနိုင်နေဆိုရင်တော့ဟဲ့ဒီဘက်ကဦးစင်းတို့တဏ္ဍာရကင်းပြီးတော့ဉာဏ်လင်းလာတာပေါ့ဗျာအဲ့ကြောင့်မှအားကြီးတဲ့ဝိပဿနာဖြစ်မှမဉဏ်ကိုကျေစုပြုမယ်မဉဏ်ကမှနိဗ္ဗာန်ကိုမျက်မှောက်ပြုမယ်တရောင်းဒီတရားစင်ကြီးပြောတဲ့ခါကျတော့ဟဲ့ဒါထက်စင်ထက်စင်အသေးစိတ်နဲ့တကွအရှင်သန္တာဒိဋ္ဌိခွာကံအဲ့ဒါတဆင့်ကိုတော့မင်းက်ပြန်မှတူတော်တို့ဆက်လက်ပြီးတော့ဟောပေးမယ်နော်အဲ့ဒါကြောင့်မလို့အလုံးတော်ဒုတိယတော်ကောင်းများဝေဒနာနဲ့အသက်ရှင်နေရပုံနဲ့ကိုယ့်ကိုယ်ကိုနှလုံးသွင်းပြီးတော့သိပါအဲ့ဒါနံပါတ်၁လုပ်ငန်းကဘာလို့ရမလဲခန္ဓာပရိစ္ဆာသုံးပါးနားလည်ရမယ်နံပါတ်၂ကတော့ဒိဋ္ဌိပြုတ်ပြီးတော့တဏှာကင်းအောင်ကြိုးစားရမယ်နံပါတ်၃ဝိပဿနာရှုလိုက်ပါတဲ့ဒါမှအာကြီးတဲ့ဝိပဿနာဖြစ်မယ်အားကြီးတဲ့ဝိပဿနာဖြစ်မှကုသိုလ်လည်းရနိဗ္ဗာန်လည်းရမဉ္ဇဉ်ကိုကျေစုပြုမယ်မဉ္ဇဉ်ကမှနိဗ္ဗာန်ကိုမျက်မှောက်ပြုမယ်
ဒါကြောင့်မလို့သူတော်ကောင်းတို့ဥစဉ်တို့အရှင်ဆန္ဒဥမာထားပြီးတော့ခန္ဓာပရိစ္ဆာ၃ပါးကတော့မလိလာလို့ဖြစ်ပါလား။အဲ့ဒါဒိဋ္ဌိဖြုတ်ပြီးတော့မှအရင်လှုပ်လှုပ်ပြီးတော့နောက်အလှုပ်ဖြစ်တဲ့ဖြစ်ပြမဲ့ကောင်တို့ကြိုးစားရမှာပါလားလို့တရားဓမ္မနာယူပြီးတဲ့ခါကျတော့ဆက်လက်ကြိုးစားပွားများအားထုတ်ကြပါစို့လို့တိုက်တွန်းရင်းနဲ့နိုင်စေတော်လို့တာတို့သုံးရင်ခေါ်။ အလုံးချမ်းချမ်းမမချမ်းချမ်းတတ်တာဖြင့်ဤဘဝဤခန္ဓာဖြင့်သူတော်ကောင်းရှရဏအရိယာစေကြီးတွေဖြစ်နိုင်ကြပါစေ။